ပရိသတ်ကြီးကျွန်တော်အခုဆက်လက်တင်ဆက်ပေးသွားခြင်းနဲ့မနုပညာတည်င်းလေးကတော့ချစ်ပရိသတ်ကြီးများအထွတ်သူမနဲ့နေရွေးချစ်သူတတန်တနည်းပြေကံနေခြင်းဒီကိပီတိုက်ခိုက်နေတဲ့နေရွေးရဲ့အရေးအကြောင်းထောသာထွန်းရရှာတဲ့နေရွေးရဲ့လက်ရှိကောင်းမလေးအကြောင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ် ถ้าอาสุรเนี่ยปริตติอารมณ์ตีจักแม้โหลทินมาเดเมรุเนี่ยต้วยနေခြင်းကစားပြီးပရိသတ်တွေချမ်းမှာနမေကြီးလာပြီးနောက်ပိုင်းအပိတ်မှုတွေရလာတာပဲဖြစ်ပါတယ်မေရုเนี่ยပြတ်ပြီးနောက်သူတို့နှစ်ယောက်ရဲ့ပွဲတွေဟာပရိသတ်တွေချအတော်လေးကိုခရက်ထခဲ့တာပဲဖြစ်ပါတယ်အဆိုပါကိစ္စတွေဟာဒီနေ့အထိမပြီးဆုံးနိုင်သေးပဲပွဲဖြစ်နေစေပဲဖြစ်ပါတယ်အချိန်ခဏကြာငြင်းသွားလိုက်တစ်ဖက်က ပြန်ကဲရစ်တဲ့စာရီနဲ့တင်လိုက်တဲ့ကိုဖြစ်နေတာပေါ့နော်ဒါကြောင့်လေပရိသတ်တွေဟာသူတို့နှစ်ယောက်ရဲ့လေးလူနေမှုတွေကိုစိတ်ဝင်စားမှုယုံနေကြတာပါအခုဆိုရင်လဲထာဟာနေတွေ့လက်ရှိတွေ့နေတဲ့ကောင်မလေးကိုစော်ကားလိုက်ပါတယ်လူမှုကွန်ရက်ကနေမထီတထီလောရကနေအခုလိုပွဲပြန်စုလာတာပဲဖြစ်ပါတယ်နော်တစ်ဖက်မင်းကလေးကလည်းတွဲလာတဲ့တနည်းပြေကနေထိနိုင်အောင်ရှင်းနေကြောင်းသူမရဲ့လူမှုကွန်ရက်က